ပြီးတော့ဒီဘက်ကပထမဆုံးပုံမှာကဘာပြထားလဲဆိုလို့ရှိရင်ခုနအယောင်ကစားပြီးကြည့်လိုက်တဲ့ခါကျတော့ပထမဆုံးပုံမှာကျွန်တော်တို့ဘာတွေ့လဲဆိုလို့ရှိရင်ရိုးရိုးပဲတွေ့အဲ့ဒီဟာကိုကျွန်တော်အနီးကကြည့်လိုက်တယ်အနီးကကြည့်လိုက်တဲ့ခါကျတော့ဘာတွေ့လဲဆိုလို့ရှိရင်ပုံပြက်ပုံမှန်ဆိုလို့ရှိရင်အဝိုင်းအဝိုင်းလေးတွေဖြစ်ရမှာပုံပြက်လာတယ်နောက်ဒီကြအနီးကကြည့်တဲ့ခါကျတော့ဘာထပ
အဲ့ဒါကိုတခါတည်းကုတာလုံးပေါ့တော့တချို့နောက်ပိုင်းကအမှန်မြောင်းနဲ့ကြည့်ပြီးတော့တခါတည်းကုတဲ့စနစ်တွေဖြစ်လာပြီအခုကျွန်တော်တို့အရင်တော့ကဂျုံတွေ့နေရတာကင်ဆာတွေ့ပြီဆိုရင်အဆင့်လွန်တဲ့အဆင့်ပဲတွေ့တယ်အဆင့်ကတော်တော်ဆိုးနေပြီအဆင့်1 3ခွဲလို့မရတဲ့ဟာဖြစ်နေအခုနောက်ပိုင်းဘာတွေတွေ့လာလဲဆိုတော့အစောပိုင်းကင်ဆာတွေတွေ့လာတယ်အစောပိုင်းကင်ဆာတွေ့ဖို့အတွက်ကစောစောရှာဖို့လိုတယ်ကျွမ်းကျင်တဲ့လူတွေကြည့်ဖို့လိုတယ်။နောက်ခိမိကရိယာလို့နီးအစ်စ်တွေနဲ့ကြည့်မယ်ဆိုရင်ကင်ဆာတွေကိုအစောကြီးတွေ့နိုင်အောင်နော်။အဲ့ဒါမျိုးဆိုရင်ကျွန်တော်တို့စောစောကုဖို့စီစဉ်ပါတယ်။ဒါကအယောင်နဲ့လုပ်တာပေါ့။နောက်တစ်ခါကျတော့ဘာတွေလုပ်ကြလဲဆိုလို့ရှိရင်ဒီဆေးဆိုးလိုက်တယ်။အယောင်တစ်ခုဆိုးလိုက်ပြီဆိုလို့ရှိရင်ပုံပြီးတော့ပေါ်လာတယ်။ဟိုဘက်တစ်ဖက်ပုံမှာကြည့်လိုက်လို့ရှိရင်မတင်ငါစရာလေးတော့ကျွန်တော်တွေ့တယ်။ပုံမှန်တော့မဟုတ်ဘူးဒီနားလေးကိုကျွန်တော်ကြည့်လိုက်တာ။ပုံမှန်နဲ့သူရဲနေတယ်။အဲ့ဒါကိုကျွန်တော်ဆေးဆိုးလိုက်တယ်။ဆေးဆိုးလိုက်တဲ့အခါကျတော့အဲ့နေရာမှာတေချာကိုပေါ်လာတယ်။ဟောတချို့လူနာကိုကျွန်တော်တို့ကြည်တာနိုင်ဝက်လောက်ကြာတယ်။ရိုးရိုးနဲ့လည်းကြည်တယ်။အဲခုနအယောင်ပြောင်းပြီးတော့လည်းကြည်တယ်။ဆေးဆိုးပြီးတော့လည်းကြည်တယ်။ဒီနေရာဆိုလို့ရှိရင်တော့အလုံးလေးတစ်ခုကြွာလာပြီ။အဲ့ဒါဆိုရင်ကင်ဆာတန်လျာရှိတယ်စစ်မယ်ဒါကကုရင်စောစီးကောင်းတော့။ဟောအသားအသာယူတာတော့ကျွန်တော်တို့ဒီလိုညှက်လိုဟာမျိုးလေးနေပေါ့နော်။တကယ်တကယ်ဒါလေးကကျွန်တော်တို့အကြီးချက်ထားလို့ဘလောက်ပဲရှိလဲဆိုလို့ရှိရင် 3 mm ပဲရှိပါတည်သေးလေးပါပဲ။မိကျဆန်ကောင်းတော့ပဲရှိတယ်။အဲ့ဒါနဲ့ကျွန်တော်အသားအသာယူခါလေးကြတော့ကျွန်တော်တို့မှာပြဿနာပါဖြစ်လဲဆိုရင်လူနာလာပြတယ်ကျွန်တော်တို့မှန်မြောင်းကြည့်လိုက်တယ်အလုံးတွေ့တယ်အသားသာယူတယ်အသားသာအဖြေမထွက်ဘူးဘာလို့မထွက်လဲဆိုရင်ကျွန်တော်တို့ယူတဲ့ကိရိယာလေးကသေးနေအောင်နော်သေးတဲ့ခါကျတော့လူနာကိုပြန်ပြောရတယ်ကျွန်တော်တို့ကတော့ကင်ဆာတန်တရားရှိတယ်ဒုတိယကြိမ်ပြန်ယူဖို့လိုမှာပေါ့နော်တချို့ခွဲလို့ရှိရင်တော့သူကအလုံးလိုက်ကြီးထွက်လာတော့အလုံးလိုက်ကြီးထွက်လာပြီးကြည့်တဲ့ခါကျတော့ခွဲပြီးတော့အသားသာပို့ပြီးတော့သေချာတိရတယ်မှန်မြောင်းနေရတော့ကျွန်တော်တခါကျလို့ရှိရင်5ဆ6ဆအဲ့လောက်ယူပြီးတော့သေချာကြည့်ရတယ်နောက်တစ်ခါအဖြေကလည်းဘာပေါ်မူတည်လဲဆိုရင်ကျွန်တော်တို့ကုတာတွေအကုန်လုံးကတခွဲကန်းအဖြေပေါ်မူတည်ပြီးတော့ကုရတာတခွဲကန်းအဖြေမှားပြီဆိုလို့ရှိရင်လည်းကျွန်တော်တို့ကုတာတွေစပြီးတော့လွဲတော့မယ်အဲ့တော့အသားအသားကိုပို့တဲ့ခါကျတော့ကျွန်တော်တို့ကယောဂရှာဖွေရေးဌာနကိုပို့ရတယ်ယောဂရှာဖွေရေးဌာနမှာလည်းသူ့မှာလည်းအခက်အခဲတွေမျိုးစုံရှိပါတယ်အဓိကဆရာဝန်နဲတာပေါ့နော်ဆရာဝန်နဲတယ်နောက်လာတဲ့ဟာတွေကိုတနေ့တည်းနဲ့အများကြီးကြည့်ရတော့တချို့တွေမှာလွတ်တာတွေရှိတယ်အဲ့တော့ကျွန်တော်တို့တက်နိုင်သလောက်လိုအပ်မှာပဲစံတတရီလုတ်စီခြင်းနဲ့မလိုအပ်ဘဲနဲ့စံတတရီလုတ်တဲ့ခါကျတော့ဘာတွေဖြစ်လာလဲဆိုရင်ဘလို့မှမနိုင်နိုင်တော့ဘူးလူသဖြင့်ကျွန်တော်တို့ဆေးရုံနေမှာကြုံတွေ့နေရတာတချို့နေရာတွေမှာကျွန်တော်တို့အခမဲ့ကုသပေးတယ်အခမဲ့ကုသပေးတဲ့ခါကျတော့လူနာဘိုက်နာရင်အာထဆောင်ရိုက်ခြင်းတယ်အာထဆောင်ရိုက်ဖို့လူမလူကတော့ကျွန်တော်တို့ကအများဖြင့်ဆရာဝန်ကကြည့်ပြီးဆုံးဖြတ်တာပေါ့နော်ဒါပေမဲ့အခုဖြစ်နေတာကလူနာကအရေးပေါ်ရောက်လာလို့အာထဆောင်မရိုက်ပြီးဘူးဆိုရင်အရေးပေါ်တာဝန်ကြတဲ့ဆရာဝန်ကိုတိုင်မယ်လို့သူနာပြုကိုတိုင်မယ်လို့ဒီဆရာဝန်တွေကစီနာမပါဘူးဂယူမဆိုင်ဘူးဆိုတော့တော်တော်များများကလည်းလူနာကျေနပ်အောင်ရိုက်ပြီးလိုက်တာပြဿနာကဘာဖြစ်လဲဆိုတော့ဓာတ်မှန်ဌာနမှာအစပြဿနာဖြစ်တယ်ဓာတ်မှန်ကြည့်အာထဆောင်ရိုက်ဖို့ဆိုရင်ဆရာဝန်ကလည်းအနည်းဆုံးသူ10မိနစ်15မိနစ်လောက်တော့ယောဂောက်ရှာအသေးကိုကြည့်ရမယ်ကြောက်ကက်ကြည့်ရမယ်ဘေးလုံးကြည့်ရမယ်တအိမ်ကြည့်ရမယ်ရေပြင်းကြည့်ရမယ်လူနာသိပ်များလာတဲ့ခါကျတော့သူလည်းမနိုင်တော့ဘူးမနိုင်တဲ့ခါကျတော့အမားတွေပါလာတာအဲ့တော့တတ်နိုင်တဲ့လောက်ကျွန်တော်တို့ကလိုအပ်မှာပဲစစ်တာကိုလုပ်စေခြင်းနဲ့အတင်းရောက်တာနဲ့ဒါကိုစစ်ပေးပါဒါကိုအတင်းလုပ်ပေးပါဆိုမတောင်းဆိုစေချင်ဘူးအဲ့လိုလုပ်ချင်းအပြင်ဘာတွေဖြစ်လာလဲဆိုးကျိုးတွေပိုများလာတယ်မလိုအပ်ပဲစစ်တဲ့အတွက်ဝင်းနှုတ်ဝင်ပိုးတွေပိုများလာတယ်တချို့ဆိုစစ်ပြီးတော့အဖြေလဲလာမရွေးတော့ဘူးအရေးပေါ်ဖြစ်လို့ကျွန်တော်တို့လာပြတယ်ဓာတ်မှန်ရိုက်ပါဆိုလို့ရိုက်တယ်ဓာတ်မှန်အဖြေတွေကတလတလကိုလာမရွေးတဲ့လူနာက900ကျော်လောက်ရှိတယ်အာထဆောင်ရိုက်ပြီးတော့အဖြေကိုစောင့်မယူသွားတယ်အများကြီးပဲဆိုတော့ကျွန်တော်တို့မှာအလုပ်လဲလုပ်ပေးရသည်တည်းဒီအဖြေတွေကတကယ်သာယောဂရှိတဲ့လူကိုလုပ်ပေးရမယ်ဆိုရင်တော်တော်လေးအကျိုးရှိမှာပါနော်နောက်တစ်ခါဓာတ်မှန်ဖလင်ဘိုးတွေလည်းကုန်သွားတယ်အရေးကြီးတဲ့လူနာအတွက်အချိန်လဲမပေးလိုက်ရတော့ဘူးနော်အဲ့တော့လိုအပ်တဲ့ကုသမှုလူနာတယောက်လည်းမရတော့ဘူး Cfirm Caring for Wellbeing